This is Radio Free Asia. The following program is in Burmese. မင်္ဂလာညချမ်းပါရှင်ဒီကနေ့မြန်မာတက္ကသိုလ်1380ခုနှစ်နေုံလဆန်းတရက်ခရစ်နှစ်2018ခုနှစ်မေလ15ရက်အင်္ဂါနေ့ညချမ်းလွတ်လပ်တဲ့အရှတန် RFA ရဲ့ရေဒီယိုစီစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်တင်လွှင့်နေပါတယ်ရှင်ကျမကခင်ခင်ဤပါရှင်ကျမမဲ့တင်တီရီပါရှင်ကျမတို့ခုထုတ်လိုက်မယ့်မြန်မာစံတော်ချိန်ည9နာရီကနေ10နာရီအထိအစီအစဉ်တွေကိုတော့လိုင်းဒိုမီတာ22 kHz 7633ည၊လိုင်းဒိုမီတာ25 kHz 7185နဲ့လိုင်းဒိုမီတာ41 kHz 9533ညတို့အပြင် RFA မြန်မာပိုင်းရဲ့ Facebook စာမျက်နှာတွေကလည်းတက်ရိုက်ထုတ်လွှင့်နေပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်မှာအရင်ဆုံးသတင်းတွေကိုတင်ဆက်ပါပါရိုဟင်ဂျာမွတ်စလင်ဒုက္ခသည်ပြဿနာကိုအမြန်ဆုံးဖြေရှင်းဖို့ကုလသမဂ္ဂလုံခြုံရေးကောင်စီဖွဲ့ဝင်နိုင်ငံတွေကိုကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကတိုက်တွန်းလိုက်တဲ့သတင်းနောက်မူဆယ်မြို့ကတိုက်ခိုက်မှုတွေအတွင်းတည်ဆုံသွားခဲ့တဲ့တရုတ်နိုင်ငံသားတွေနဲ့ပတ်သက်ပြီးတရုတ်နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်တဲ့အကြောင်းနဲ့ဒုတိယစိတ်ဝင်စားဖွယ်ရာမြန်မာနဲ့ကမ္ဘာတစ်လောကသတင်းတွေကိုနားဆင်ရဖို့ရှိပါတယ်ရှင်ဟုတ်ပါတယ်ရှင်သတင်းတွေပြီးမှဆိုရင်လည်းမူဆယ်မြို့ကတိုက်ပွဲနောက်ဆုံးအခြေအနေတွေကြောင့်ဆက်သွယ်မေးမြန်းချက်နဲ့အတူနောက်ထပ်နားဆင်ရမယ့်တစ်ခုတည်းမှဆိုရင်တော့ဝင်ကြီးကျန်းသမားကတော့ကိန်းကနားကတိုးနေဦးမှာပဲပြည်သူပြတ်သူနတ်သူဒီလူတွေဟောဒီလူတွေဘလူတွေလဲကဲဒါကတော့စစ်ပွဲတွေရပ်တန့်ဖို့အတွက်တောင်းဆိုတဲ့သူတွေကိုငြိမ်းစုစီဥပဒေနဲ့အမှုဖွင့်တာနဲ့ပတ်သက်ပြီးတော့တင်ပြချက်တွေထဲမှာပြည့်စုံဆက်ပြီးတော့နားဆင်မှာပါရှင်။နောက်ပိုင်းမှာလည်းလူမှုစည်းဝါးကျေးမှုမြင့်စွာပတ်စင်ကဏ္ဍကိုလည်းကျမတို့ထုတ်လွှင့်မှာပါ။ဟုတ်ကဲ့ပါမတင်ရင်အခုတော့သတင်းတွေကိုရင်းဆုံးတင်ဆက်ပေးကြရအောင်နော်။ဟုတ်ကဲ့ပါရှင်။ဒီနေ့အတွက်နောက်ဆုံးရမြန်မာနိုင်ငံဆိုင်ရာသတင်းတွေကိုမတင်းတီဗီနဲ့မခက်မာတို့ကတင်ပြပေးမှာပါရှင်။ဟုတ်ကဲ့ပါရှင်။ Ranger Muslim ဒုက္ခသည်ပြဿနာကိုအမြန်အေးအေးယူဖြေရှင်းဖို့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေကိုကုလသမဂ္ဂဆိုင်ရာ American သမ္မတကြီးကမနေ့ကတိုက်တွန်းလိုက်ပါတယ်။နယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာကျင်းပတဲ့အစည်းအဝေးမှာအမေရိကန်သံတမန်ကြီးနစ်ကီဟေလီကအခုလိုတက်တွန်းလိုက်တာဖြစ်ပြီးရိန်ဂျာပြဿနာကိုအမြန်အဆုံးသတ်ဖို့အတွက်လုံခြုံရေးကောင်စီကတက်တက်ကြွကြွပါဝင်ဆောင်ရွက်ဖို့မရှိမဖြစ်လိုအပ်ကြောင်းမြန်မာအစိုးရအနေနဲ့လက်တွေ့ဖြေရှင်းဆောင်ရွက်လာအောင်ကအားပေးတဲ့နည်းလမ်းတွေလုံခြုံရေးကောင်စီမှာရှိကြောင်းလည်းသူကပြောပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာကိစ္စအဆုံးဖြတ်ချက်တရက်အမြန်ချတင်ကြောင်းဒါပေမဲ့လုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတချို့ဟာကိုရိုးစည်းဝါးကိုကြည့်ပြီးကောင်စီရဲ့ဆုံးဖြတ်ချက်ချမှတ်လို့မရအောင်အကာအကွယ်ပေးနေတာတွေရှိကြောင်းလည်းဝေဖန်ခဲ့ပါတယ်။အမေရိကန်သံတမန်ကြီးကမြန်မာကိစ္စနဲ့ပတ်သက်လို့တရုတ်နိုင်ငံကဝင်ရောက်အကာအကွယ်ပေးနေတာကိုပြောကြားတာဖြစ်ပေမဲ့တရုတ်နိုင်ငံရဲ့အမည်ကိုတော့ထည့်သွင်းပြောဆိုတာမရှိဘူးလို့သိရပါတယ်။ပြီးခဲ့တဲ့အပတ်ကလုံခြုံရေးကောင်စီကိုယ်စားလှယ်အဖွဲ့ရဲ့မြန်မာနိုင်ငံခီးစဉ်ဆိုင်ရာသဘောထားကြေညာချက်ထုတ်ပြန်ရမှာမြန်မာကိုဖိအားပေးတဲ့အတုံးနှုံးတချို့ကိုတရုတ်နိုင်ငံကဖယ်ရှားခဲ့တာဖြစ်ပါတယ်ရှင်။ရိုဟင်ဂျာမွတ်စလင်တွေကိုမြန်မာနိုင်ငံကနေပြီးတော့အင်အားသုံးနှစ်ထုတ်ခဲ့ခြင်းရှိမရှိနဲ့ပြည်ပဆိုင်ရာရာဇဝတ်ခုံရုံး ICC ကစုံစမ်းစစ်ဆေးအရေးယူဖို့တင်မတင်ဆိုတဲ့ဆုံးဖြတ်ချက်တွေချနိုင်ရေးအတွက်လာမယ့်ဇွန်လ20ရက်နေ့မှာ ICC တရားသူကြီးတွေကတကယ်ပိတ်ကြားနာမယ်လို့သိရပါတယ်။ဒီကြားနာပွဲကိုတော့ ICC ရှေ့နေချုပ်ဖာတိုဘန်ဆူဒါကတဦးဒီနဲ့သူ ICC တရားသူကြီး3ဦးရှေ့မှာတင်ပြအစီရင်ခံမယ်လို့သိရပါတယ်။Miss Fatou Bensouda ဟာ Rohingya Muslim တွေကိုအလုံးအရင်နဲ့ Bangladesh ပဲထွက်ပြေးအောင်ဆောင်ရွက်ခဲ့တာဟာလူသားတူတရက်လုံးအပေါ်ကျူးလွန်ခဲ့တဲ့အပြည်ပြည်ဆိုင်ရာရာဇဝတ်မှု Crime Against Humanity မြောက်မပြောင်းနဲ့ ICC တရားရုံးကဆုံးဖြတ်လက်ခံပေးဖို့ကိုပြီးခဲ့တဲ့ April ကဥတိုက်လျှောက်ထားခဲ့သူဖြစ်ပါတယ်။မြန်မာနိုင်ငံဟာ ICC လက်မှတ်ထိုးပြီးသဘောတူထားတဲ့နိုင်ငံမဟုတ်ပေမဲ့ Bangladesh နိုင်ငံကလက်မှတ်ထိုးပြီးအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်တရားဥပဒေကြောင်းအရစစ်ဆေးပေးဖို့တင်ပြချက်တွေမှာပါဝင်ခဲ့ပါတယ်။2002ခုနှစ်ကတည်းကနယ်သာလန်နိုင်ငံ The Hague မြို့မှာရှိတဲ့ဖွဲ့စည်းထားတဲ့ PP ဆိုင်ရာရာဇဝတ်ခုံရုံး ICC ဟာလူမျိုးရုံးတပ်ဖြတ်မှုလူသားတူတရက်လုံးပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုစတဲ့အဆိုးဝါးဆုံးနိုင်ငံတကာရာဇဝတ်မှုတွေကိုစုံစမ်းဖော်ထုတ်ပြီးတော့အရေးယူနေတဲ့အဖွဲ့အစည်းဖြစ်ပါတယ်ရှင်။တရုတ်မြန်မာနယ်စပ်မူဆယ်မြို့ကတိုက်ခိုက်မှုတွေအတွင်းတရုတ်နိုင်ငံသား2ဦးသေဆုံးခဲ့တာကိုတရုတ်နိုင်ငံသားရဲ့ဌာနကမနေ့ကအတည်ပြုလိုက်ပြီးတော့သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့အပြစ်အခက်အမြင်ရကြဖို့လဲတိုက်တွန်းတောင်းဆိုလိုက်ပါတယ်။တရုတ်နယ်စပ်လောင်ကစားရုံနဲ့နေကြားဆောင်စခန်းကိုလက်နက်ကင်တပုံအဖွဲ့ကဝင်ရောက်တိုက်ခိုက်ရာမှာတေဆုံးခဲ့တဲ့သူ19ဦးမှာတရုတ်နိုင်ငံသား2ဦးပါဝင်ကြောင်းတိုက်ပွဲကလက်နက်ကြီးကြီးနဲ့ကြီးသံတွေတရုတ်ပိုင်းနဲ့ထဲကျရောက်ခဲ့တာတွေလည်းရှိကြောင်းတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်လူကန်းကအခုလိုပြောပါတယ်။ဒ
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ဂျာမုစလင်ဒုက္ခတဲ့ပြဿနာကိုအမြန်အရေးယူဖြေရှင်းမှုရှိနေပြည်သူ့လွှတ်တော်မှဒီကနေ့မှတ်တမ်းတင်လိုက်ပါတယ်။ကြက်ခိုင်ဖွံ့ဖြိုးရေးပါတီတာစီမျိုးနယ်ရဲ့မဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတန်းစိုးကအဆိုတင်သွင်းခဲ့တာဖြစ်ပြီးတော့ဒါကိုတော့ကြက်ခိုင်ဖွံ့ဖြိုးရေးပါတီဂျာကိုမျိုးနယ်မဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ဦး
အစိုးရတင်သွင်းခဲ့တဲ့ဦးတန်းစိုးကလည်းဒါနဲ့ပတ်သက်လို့အခုလိုပြောပြပါရရှင်။ ဒီကနေ့ကျတော့ဒီမဲ့ကဒီကြီးကတော့နောက်တစ်ခါစီးပွားရေးအတွက်အဲ့ဒါပြည်ုံးနဲ့ဒီမနိုင်ငံနဲ့ပုံစံမျိုးကြောင့်ဖြစ်တယ်။ဒီတက်ကကျတော့အခြားမလိုတဲ့စီးပွားရေးလုပ်ငန်းတွေပါကိုရပ်တိုင်း။တိုက်ပွဲဖြစ်တာဒါကတိုက်ပွဲဖြစ်တဲ့သဘောမျိုးပဲ။ဒီမြေဝင်ရောက်လုပ်တဲ့သူ။ဒီကနေ့ဒီတပတ်သေးတော့ဆိုကျွန်တော်တို့တာစီကလည်းရောက်သေးပါတယ်။ဖိတ်ဆောင်နေပြီ။ဘာမှမဖြစ
ဒီနေ့ကမြန်မာနိုင်ငံကနေပြီးတော့အင်အားသုံးနှစ်ထုတ်ခဲ့ခြင်းရှိမရှိနဲ့ပြည်သူ့စစ်အဖွဲ့ရဲတပ်ဖွဲ့စစ်အုပ်ချုပ်ရုံးနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ဒီပြခတ်မှုအတွင်းမှာအရသာ14ဦးရဲတပ်ဖွဲ့ဝင်2ဦးပြည်သူ့စစ်4ဦးစုစုပေါင်း19ဦးသေဆုံးခဲ့ပြီးနောက်တစ်နေ့မှာထိခိုက်ဒဏ်ရာရသူတွေထဲကတဦးထပ်မံသေဆုံးပါတယ်သေဆုံးသူတွေထဲမှာတရုတ်နိုင်ငံသားတ
ဒီလအတွင်းတရားဆွဲဆိုခံရရတဲ့အမှုပေါင်း72ဦးရှိပြီးတော့တက်ကြွလှုပ်ရှားသူ42ဦးအမှုရင်ဆိုင်နေရတယ်လို့အတန်းရီကော်ရဲလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့ကဒီနေ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။မေလ9ရက်နေ့ကစပြီးတော့မြစ်ကြီးနားရန်ကုန်မန္တလေးမြင်းချံကီရိုမှာ ညဉ့်ညံ့ရဲ့လှုပ်ရှားမှုတွေကြီးလုပ်ခဲ့တာကြောင့်တရားစွဲဆိုမှုတွေရှိရတာလို့အတန်းဖွဲ့ရဲ့မှုဆောင်ဒါရိုက်တာမောင်ဆောင်းခါကပြောပါတယ်။ဒီလိုလည်းတော့လက်ကမှာတော့ဒီလက်ရှိတရားစွဲခံရတဲ့အခြေအနေဟာဒီလအတွင်းမှာအများဆုံးဘုန်းတော်တာအစနေပြင်းနေလို့ပြောလို့ရတယ်။နောက်တစ်ခုကဒီကချင်ပြည်နယ်မှာဖြစ်နေတဲ့စစ်ပွဲတွေနဲ့ပတ်သက်ပြီးတော့ဒီအငြင်းဆုံးစစ်ပွဲကြီးရပ်ကွေန
ကချင်ပြည်နယ်မှာနှစ်မှုနဲ့ပဲခူးတိုင်းမှာတမှုဖြစ်ပါတယ်။အဲ့ဒီအမှုအများစုတွေမှာငင်းစုစီဥပဒေပုံမှာ19နဲ့တရားစွဲဆိုခံရရတယ်လို့ပြီးခဲ့တဲ့မေလ12ရက်နေ့ကတာဝန်ညွန့်နယ်မှာတိရုပ်ခဲ့တဲ့ငင်းငယ်လှုပ်ရှားမှုနဲ့ပတ်သက်ပြီးတက်ကြွလှုပ်ရှားသူ19ယောက်ကိုငင်းစုစီဥပဒေပုံမှာ20နဲ့တရားစွဲဆိုခံရရတယ်ဖြစ်ပါတယ်။ ဒါအပြင်ကချင်ပြည်နယ်မှာဆန္ဒဖော်ထုတ်ခဲ့တာနဲ့ပတ်သက်ပြီးဦးဆောင်သူ၃ယောက်ကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကအတရေဖြတ်မှုပုံမှန်900နဲ့တရားစွဲဆိုထားတာဖြစ်ပါတယ်လို့မောင်းဆောင်ခါကပြောပါတယ်။အဲ့ဒီပုံမှန်တွေနဲ့တရားစွဲခံရတဲ့သူ52ဦးထဲမှာအများစုကတက်ကြွလှုပ်ရှားသူလူငယ်တွေဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုRFA သတင်းတော်အမှတ်သက်စုအောင်ပေးပို့တာပါရှင်။မေလ12ရက်နေ့ကရန်ကုန်တိုင်းတာမွေမြို့နယ်မှာငင်းငင်းရေးအတွက်ဆန္ဒပြခဲ့တဲ့သူတွေကိုအင်အားသုံးအကြမ်းဖက်ပြုတ်ခွင်းခဲ့တာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးသွားမယ်လို့မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အဖွဲ့ဝင်ကဒီနေ့မှပြောပါရယ်။ ဒါနဲ့ပတ်သက်ပြီးတော့ကော်မရှင်ရဲ့အဖွဲ့ဝင်ဖြစ်တဲ့ဥယျာဉ်လွင်အောင်ကတော့သူတို့အနေနဲ့လူ့အခွင့်အရေးချိုးဖောက်မှုရှိမရှိဆိုတာကိုစုံစမ်းစစ်ဆေးသွားမယ်လို့ပြောပါတယ်ရှင်။ဟုတ်လေလူစုခွဲပြီးမှဖမ်းနေဆိုရင်တော့ဒါမလုပ်နိုင်ဘူးပေါ့။ဟုတ်မလား။ဒါဆိုဘလို့အခြေအနေလဲဆိုတာအင်္ဂလိပ်အိုက်နေမှာကိုယ်ကြည့်နေတာမဟုတ်တော့မသိဘူးပေါ့နော်။တစ်ဖက်ကစကားလဲအင်္
ဒီလာဆုံးမှာပြောမေးရအဲ့တော့အားလုံးရဲ့စကားကိုနားထောင်ပြီးမှဒါဟာဘသူကလူကိုရချုပ်ပေါ်တယ်ဆိုတာဆင်ကဘုသူတို့ပြောတဲ့စကားအရတော့သူတို့ကယုဒာဆန္ဒပြတယ်ပြီးရင်တန်းချုပ်တယ်ချုပ်ပြီးကမှဝင်ဖမ်းတယ်ဒါဆိုရင်တော့မာတာပေါ့မာတာပေါ့ဟိုတော့မှသူအဲ့တိုင်ကိုဟုတ်ကိုဟုတ်လားအဲပြောလို့မရဘူးလေဒါကိုတစ်ဖက်တော့စကားပဲရှိပြီးတာဟုတ်ဆိုတော့ဒီချာပြရတဲ့ဗီဒီယိုတွေအကုန်လု
မှာဒ
다 마련만에 그 두 발 루프에 두보다는 상대로 아이자마 표를 양해. ဒီမနက်ကမြို့သားလူအခွင့်အကောင်းရှင်အနေနဲ့စုစွမ်းမှုတွေပြုလုပ်ပြီးတော့စစ်ဆေးတွေ့ရှိချက်တွေကိုရှမ်းကုန်းတိုင်းဒေသကြီးဆိုရအဖွဲ့နဲ့တိုင်းရက်တပ်ဖွဲ့ထံကိုအကြောင်းကြားစာပေးဖို့သွားမယ်လို့လည်းပြောပါတယ်။အဲ့ဒီဆန္ဒပြဝင်မှာပါခဲ့ပါဝင်ခဲ့သူတွေတဲကကိုစရာလွင်ကိုမြတ်ကျော်မခင်ဆန္ဒကိုထွတ်ပိုင်အပါဝင်ရှိဦးကိုဖမ်းဆီးပြီးတော့ငိမ့်စုစီဥပဒေပုံမှန်20နဲ
ဒီတဲ့ရင်ကိုတော့ RFA သတင်းတော်ကိုအောင်သိန်းခပေးပို့တာပါ Writers သတင်းတော်နှစ်ဦးကိုထောင်ချောက်စင်ဖမ်းဆီးခဲ့ခြင်းရှိကြောင်းနဲ့ရဲမှုချုပ်တင်ကိုကိုဖမ်းဆီးထားခြင်းရှိကြောင်းမြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲချုပ်အောင်ဝင်းဦးကဒီနေ့ပြောပါတယ်ပြည်ရဲဝန်ကြီးဌာနဆက်လို့ရဲဝန်ကြီးဌာနနဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်များဝန်ကြီးဌာနတို့ကတာဝန်ရှိသူတွေဟာ အစိုးရရဲ့ဒုတိယတနက်တာအတွင်းဆောင်ရွက်ချက်တွေကိုနေပြည်တော်ကကြံကြားရေးဝန်ကြီးဌာနမှဒီနေ့သတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်အဲ့ဒီရှင်းလင်းပွဲမှာရိုက်တာသတင်းတော်နှစ်ဦးအမှုနဲ့ပတ်သက်ပြီးမေးမြန်းရာမှာမြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲချုပ်အောင်ဝင်းဦးကအခုလိုဖြေကြားခဲ့တာဖြစ်ပါတယ်ထုံစုံအမှုကိုမြန်မာရဲ့ထောက်ထုတ်ပြန်တန်းပြီးသူရဲ့ဆောင်ရွက်ပါဘယ်လို
시고 그와는 우연의 교도로 서조세대 달라는 우리 체리 단기계라 보고 고민의 교회로 디바이가 대다 보고 우리 영족들이 그 우연의 시고 비타민의 시대지 체바에 들어오고 우리는 무예 사용만 해도 기대의 체리 체고 고민의 교회의 우연의 시고 ရုပ်တို့ဒီကွာဟောတော့ဒီကနေ့ကိုမြင်ချက်တော့ရပြီးခဲ့တယ်ကျွန်တော်ရှင်းလင်းပြချရလို့ပါတယ်မောင်တော်မျိုးနဲ့အင်တင်ကြီးရမှာလူဆယ်ဦးတစ်ဖက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းရယူခဲ့တဲ့ရိုက်တာစတင်တောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ဟာမြန်မာနိုင်ငံဆွေရလွှတ်ချက်အုပ်တွေနဲ့အမှုဖွင့်ဖန်ဆီးခံရရတာဖြစ်ပါတယ်ဒီမှုနဲ့ပတ်သက်ပြီးတရားလိုဘက်ကတင်သွင်းထ
Yesigan Pau Piam Hune, Leshima, Insane Gentama, Town and Nate Chama Kanayabari, Duya Mumuyananga, Bigger Ibrahana Sayaniga, Yongjima, Rida, Thirinang Ugo, Yamujo Tinkoga, Town Jowsin, Pansibo, Nyon Jagger, and Lutasugera, Jabari, Rida, Thirinang Ugo, Town Jowsin, Pansi Kayare, Sure, Duya Mumuyananga, Tati, Tusso Janapatabi, Janet de Luya Tati, Tusso Jadigo, Natang Jibo, Luajangle, Yamananga Yetapwe, Yetu, Awin Uga, Jobari. Taji, bigger than Mila Sunny and Niga. Young on your town way conjurada anima, Ninja ye dress a body, yet dambo. Sanat ya tonsu do you, yet a puga, chukayama. Yawoodi pawangere a ball, Uri ne and ye sisses Samya Nijao. Tantian sanat ya do you, less is in Nijao, ye chuk awing uga, your body. Bigger than Mila Sunny and Niga. Tamu nyunema, supporti yet dambo, sanat ya do you, jump at chukayama. Yawoodiga, when ya pansi muri, she get a dre. ဥပဒေနဲ့မညီဘူးဆိုပြီးဝေဖန်မှုတွေရှိနေတာလည်းဖြစ်ပါတယ်ရှင်။နိုင်ငံသားစီစဉ်မှုတည်ထောင်ကပြန် ကောင်းဆိုချက်များကိုNLD ပါတီကအလေးနဲ့ထားပါကြောင်းNLD ပါတီ
Jabin Kofi Annan Commission, those are very, those are doing it too. Pinin and Dandy Daji, my account upon it. Simon Gangi, and we did those are Murigole, Pulin in the hour. Pidure, a tea, people to die don't jow. The Maratan, people are sorry, my bow and marry. The Marat women, Genarigo, Lupidi, and Lunin Chanda, we must so in lay. Nanga in a Sasade, Genari, Nepata B. Say la, die, saw your care, Mishiro. Say la, die, saw your care, Mashiri, a pole, we went tabare. Muta Democracy in Azu, Muta Democratic.Party, the China Silo Nino Ye Party, Amuda Dota Ye Party, Democratic Party, Myanmar, Shakai Muda Eazu Party, Lisu Muda Puyo Dota Ye Party, Mutaina Puyo Dota Ye Party, Bianco Gan Democracy, Nen Nino Ye Party, Abawen Party, Nasakwana Kuga, the Maratango, Sabebo Tarapi Bayesha, Didringo, Arafi Namazani Chompeporava.ဒရင်စီစဉ်ပြမှာပဲပါရှင်မကြခင်မှာတော့ဆက်သွယ်မိနှင်းချက်တွေဒရင်ပြဖို့ချက်တွေကိုနားဆင်ရမှာပါအရဖိမြန်မာပိုင်းစီစဉ်လေးကိုဆက်လက်တင်လှည့်ပေးနေပါတယ်ရှင်ကဲမဲရေးခုရင်ဆုံးတော့မူဆယ်ကဒီတိုက်ပွဲနဲ့ပတ်သက်ပြီးဆက်သွယ်မိနှင်းထားတာကိုကျွန်တော်တို့စပြီးတော့ထုတ်လွှင့်ရအောင်ပါနော်ဟုတ်ကဲ့ပါရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမေလ၁၂ရက်နေ့ကဖြစ်ပွားခဲ့တဲ့ပစ်ခတ်မှုကြောင့်ဒီတိတ်ဆုံးခဲ့တဲ့သူတွေထဲမှာတရုတ်နိုင်ငံသား3ယောက်ပါဝင်ခဲ့ပါတယ်။အဲဒီတရုတ်နိုင်ငံသား3ယောက်နဲ့ပတ်သက်ပြီးတော့နှစ်နိုင်ငံအစိုးရကြားညှိနှိုင်းဆောင်ရွက်ခဲ့တဲ့အခြေအနေနဲ့လက်ရှိမူဆယ်မြို့ရဲ့အခြေအနေကိုမူဆယ်ခရိုင်အုပ်ချုပ်ရေးမှူးဦးလိုင်စိုးတန့်ကိုကျွန်တော်တို့တရင်တော်မတ်တီရီမင်းစင်ဆက်သွယ်ပေးမြန်းထားပါတယ်ရှင်။မေလ၁၂ရက်နေ့ကဖြစ်ခဲ့တယ်လေဒီမူဆယ်မှာဖြစ်ခဲ့တဲ့ပြစ်ခတ်မှုကြောင့်ဒီတည်ဆုံသွားတဲ့သူတွေမှာတရုတ်နိုင်ငံသားတချို့ပါတယ်ဆိုပြီးသတင်းတွေထွက်နေလို့ဆရာအဲ့ဒါဟုတ်လားနောက်ပြီးတော့ဟုတ်ကဲ့ပါတယ်ဆိုရင်ဘယ်နှယောက်လဲအဲ့လိုသိချင်လို့ပါရှင်ဩတရုတ်နိုင်ငံသား၃ဦးဗျ၃ဦးပါတယ်အဲ့ဒါပဲဗျဒီပြစ်ခတ်မှုကြောင့်တည်ဆုံခဲ့တဲ့အခါမှာတို့မြန်မာပိုင်နဲ့ထဲမှာဖြစ်တာလားဒီတရုတ်ပိုင်နဲ့ထဲမှာတည်ဆုံခဲ့တာလားဘယ်လိုလဲဆရာနေသက်ဆိုတော့မြန်မာပိုင်နဲ့ထဲမှာပါမြန်မာပိုင်နဲ့ထဲမှာအမဒီဘက်ချမ်းမှာပဲတို့ရောက်နေတာရောက်နေတော့ပါသွားတာပေါ့တော့ဆရာအဲ့ဒါတို့ကလေဒီဘက်ကိုရောက်နေဆိုတော့တရယဝင်လာနေထိုင်တဲ့သူတွေမျိုးလားဘယ်လိုမျိုးလဲဆရာဆရာတို့ဘယ်လိုသိထားလဲရှင်သူကခဏလေပတ်မှလည်းသဘောပါအဲ့လိုပဲသိထားတယ်လေသူတို့မိသားစုတွေလည်းမရှိဘူးဒီမှာဟိုဘက်မှာပဲရှိတာဟုတ်ဒီမှာအလုံးလာလုပ်တဲ့သူတွေမျိုးလားဆရာဘယ်လိုလဲရှင်ဒီဘက်မှာတော့လွတ်လွတ်တောင်ကျဒီလိုမျိုးရပါရကလေပတ်တွေလာကြတာရှိတယ်လေသူတို့ဒီဘက်ကပေါ်လာပတ်ကတရားဝင်စားတဲ့စနန်းနဲ့ခွင့်ပြုရလာလို့ရတယ်လေဒီဘက်ကလည်းဟိုဘက်သွားလို့ရတာရှိတယ်လေအဲ့လိုလားဒီဘက်ကိုရောက်နေကြတာပေါ့ခဏတစ်ပြက်ဒါဆိုဆရာသူတို့ဒီမှာတည်ဆုံခဲ့တဲ့နေရာကမြန်မာပိုင်နဲ့ထက်ဖြစ်တယ်ဆိုတော့ဆရာတို့နေရာအတိအကျဆိုရင်ဘယ်နေရာလို့ပြောလို့ရလဲဆရာ။နောင်ရမ်း၁၄စိတ်။နောင်ရမ်း၁၄စိတ်ပေါ့နော်။ဒီဆယ်မျိုးနဲ့ထဲမှာပဲ။အခုဒီလိုဖြစ်ပွားခဲ့ရတဲ့ပတ်သက်ပြီးတော့ဒီတရုတ်နိုင်ငံအစိုးရဘက်ကဖြောကြီးတောင်းတာမျိုးတွေဒါမှမဟုတ်ဒီဘက်အစိုးရဘက်ကိုဒီကိစ္စနဲ့ပတ်သက်ပြီးမေးမြန်းတာမျိုးပြောဆိုတာမျိုးတွေရောရှိနေပြီလားဆရာ။ဘယ်လိုသိထားလဲရှင်။ဒီလိုဖြောကြီးတောင်းတာပါညာတော့မရှိဘူးဗျအဲ့နော်။ဒါပေမဲ့ဒီလိုမျိုးဒီဘက်နေသက်မှာဒီလိုဖြစ်ခဲ့တဲ့အတွက်ကတော့ဒါလုံခြုံရေးရကိုနောက်ကိုဆောင်ရွက်ပေးနိုင်ဖို့ပေါ့နော်။ဒီဘက်ကိုပုံမှန်ပြီးတော့မှလုံခြုံအောင်ဆောင်ရွက်ပေးနိုင်ဖို့အတွက်ဆိုပြီးတော့စာအားဖြင့်ပို့တာပေါ့နော်။ပြောရမယ့်အတိုင်းတက်ပေါ့။ကျေးဇူးတူရနေတော့ထိုင်းနိုင်ငံအစိုးရချင်းဒီထက်ပို့ပြီးတော့တခြားညှိနှိုင်းဆောင်ရွက်မှုတွေလုပ်ဖို့ရရှိအောင်မလားရှင်ဒီ၃ယောက်တည်ဆုံခဲ့ရတဲ့ပတ်သက်ပြီးတော့လေဟောလောလောဆယ်တော့ကျွန်တော်စီမှာအဲ့လိုတိတက်ကြီးဆွေးနွေးညှိနှိုင်းဖို့ကမရှိပါဘူးသူတို့နေနေတာကိုရှင်းရှင်းလင်းလင်းပေါ့သူတို့ကပြောဆိုပြီးဖြစ်တယ်လေဒါကိုလေဒီအောက်ခြေအဆင့်ပေါ့အောက်ခြေအဆင့်သူတို့ဘက်ကကွန်ဖာလောက်တာပေါ့နော်အတည်ပြုရမှန်တယ်ပေါ့သူတို့ကဒါလေးတော့အတည်ပြုပြီးသွားပြီပေါ့တိတက်ကြီးဆွေးနွေးကြတော့မရှိတော့ပါဘူးဟောအခုဒီနေ့ပေါ့လက်ရှိမူဆယ်မျိုးအခြေအနေဘယ်လိုရှိလဲဆရာဒီနေ့ကတော့အလုံးတီတီငင်းငင်းပါပဲအလုံးကလည်းသူ့ပုံမှန်ပဲလှုပ်ရှားတော့လာပါတော့ဟုတ်ကဲ့ဒီစဉ်မှုလည်းပုံမှန်ပါပဲအလုံးကတော့ပုံမှန်အနေထားပါပဲလုံခြုံရေးနဲ့ပတ်သက်လို့စိုးရိမ်စရာနေထားပြောတော့ရှိတော့ပါဘူးဆိုတော့ဒီနေ့ကပုံမှန်ပဲဆိုကြမနေ့ကအချိန်နေရာဘယ်လိုရှိခဲ့လဲမနေ့ကလည်းပုံမှန်ပဲဖြစ်တဲ့နေ့ကလည်းသူ့ဖြစ်တဲ့အပိုင်းနာဖြစ်နေတာပေါ့နော်ဟုတ်ကဲ့တနေ့အပိုင်းကတော့တာမန်အချိန်ကတော့ပုံမှန်ပဲပေါ့နည်းနည်းကတော့အတန်အနေကြတော့နည်းနည်းထိတ်လန့်တာတော့ရှိတာပေါ့ဒါပေမဲ့သူ့ကသူပုံစံစစ်စစ်နဲ့ရောင်းဝယ်ပောက်ကားတာတွေဆိုင်တွေဖွင့်တာတွေသွားရလာတာတွေတော့ပုံမှန်ပေါ့အဲ့ဒီကတော့နည်းနည်းလေးတော့နေတာပေါ့နော်အဲ့ဒီညနေပြီးပြီးတဲ့၈နာရီ၅နောက်ပိုင်းမှာတော့အားလုံးနေခြင်းဟောအဲ့ဒီကစပြီးတော့ပုံမှန်ရခြင်းလိုပဲပေါ့နော်ပုံမှန်သွားလာလူလူသုံးစီကုသဟိုရောင်းဝယ်ဖောက်ကားဒီလိုပဲသွားနေကြပါတယ်လို့ဆန္ဒတကွတော့အဲ့ဒီဒီမေ၁၂ရက်နေ့ဒီတိကျမှုဖြစ်ပွားခဲ့ရာကြောင့်ဟိုတည်ဆုံတဲ့သူတွေရှိရဲနောက်ပြီးတော့ဒဏ်ရာရပြီးတော့ဆေးရုံမှာကုသနေရတဲ့သူတွေရှိရဲဆိုတော့လေဒဏ်ရာရခဲ့တဲ့သူတွေထဲမှာဒီတရုတ်နိုင်ငံသားတွေရောပါသေးလားဆရာဘယ်လိုသိထားလဲမပါတော့ဘူးဟုတ်ကဲ့ဆရာနိုင်ငံသားတွေကြီးပဲအဲ့လိုပြက်ကတ်မှုပြီးနောက်ပိုင်းပေါ့နော်ဒီတရုတ်ပိုင်းနဲ့တဲ့ကိုထွက်ပြေးသွားတဲ့မြန်မာတွေရှိတယ်လို့သိထားသေးလားဆရာရှိတယ်ရုပ်ပြက်သွားတယ်ဒါပေမဲ့အားလုံးကဒီဘက်ကိုဟိုအဲ့နေညနေမှာပဲပြန်လဲလွှဲပြောင်းပြီးဖြစ်ပါတယ်သူနေရအတီးဒီအိမ်ဒီဒီကိုပြန်ရောက်ကြပြီပေါ့နော်အားလုံး148ယောက်ပေါ့နော်အတီးကြပြောရင်တော့အားလုံးပြန်ပြီးလွှဲပြောင်းပြီးတာဖြစ်နေတကြတယ်လေသူကိုပဲဒီဘက်အာနာပိုင်းပြန်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျေးဇူးပါတော့ခုလိုဖြေကြားပေးရရှင်ဟုတ်ကဲ့
ဟုတ်ဆက်ခဲ့အထုတ်ရမှုဥလှိုင်းဆိုတန်ကိုအာရဖေးသတင်းတော်မတီရီမင်းစင်ဆက်သွယ်မိမြန်တင်ပြခဲ့တာပါမတင်ရင်ဝင်ကြီးဌာနရဲ့သတင်းစာရှင်းပွဲအကြောင်းကိုလည်းတင်ပြချင်အောင်နော်ဟုတ်ကဲ့ပါရှင်ပြည်ထောင်ဝင်ကြီးဌာနဆောက်လုပ်ရေးဝင်ကြီးဌာနနဲ့စိုက်ပျိုးရေးနဲ့မွေးမြူရေးဆယ်မြောင်းဝင်ကြီးဌာနကတာဝန်ရှိသူတွေဟာဆိုရရဲ့ဒုတိယတနစ်တာအတွင်းဆောင်ရွက်ချက်တွေနဲ
ဒီနေ့ထုတ်ပေါ်နေတဲ့ကိစ္စနဲ့ငြိမ်းချမ်းရေးလှုပ်ရှားမှုတွေကိုပြည်ထောင်ဝင်ရှိသူတွေကဖြေကြားထားပါတယ်ဒေါက်တာတရဏောင်းတို့ထောင်ချောက်စင်ဖန်စီခံရတဲ့ဆိုတော့ဒူယမှုမိုးရနိုင်ရဲ့တပ်တွေထွက်ဆိုချက်နဲ့ပတ်သက်ပြီးကျန်တဲ့တရေလိုပြတပ်တွေရဲ့ထွက်ဆိုချက်တွေကိုနားထောင်ကြည့်ဖို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲချုပ်အောင်ဝင်းဦးကပြောပါတယ် ရိုက်တာတရင်နောက်အူကိုရဲမှုချုပ်တင်ကိုကထောင်ချောက်စင်ဖမ်းဆီးဖို့ညွှန်ကြားခဲ့တယ်လို့ပြီးခဲ့တဲ့အေဗီလာ20ရက်နေ့ကတရေလိုပြတပ်တွေဒူရဲမှုမိုးရနိုင်ကထွက်ဆိုခဲ့တာဖြစ်ပါတယ်ရဲမှုချုပ်တင်ကိုကိုအရေးယူထားတာမရှိသလိုထောင်ချောက်စင်နဲ့ဇလန်းကိုဖန်တီးခဲ့တာလည်းမရှိတဲ့အကြောင်းရဲချုပ်ကပြောပါတယ်မောင်တော်မျိုးနဲ့အင်းတင်ကျွေးရွာမှာလူဆယ်ဦးတပ်ဖြတ်ခံရတဲ့ကိစ္စန
ဒီမှုနဲ့ပတ်သက်ပြီးတရားလိုဘက်ကတင်သွင်းထားတဲ့သက်တေတွေကအင်တန်ကြိုးရမှာတာဝန်ကျခဲ့တဲ့ဒူရမှုမိုးရနိုင်ဟာရိုက်တာသတင်းတော့ကိုဝါလုံးနဲ့အင်တာဗျူးဖြေဆိုခဲ့သူဖြစ်ပါတယ်ဒူရမှုမိုးရနိုင်ဟာရစီကန်ဖောက်ပြမှုနဲ့အင်းစိန်အကျဉ်းထောင်မှာထောင်နဲ့တနည်းချမှတ်ခံထားရပါတယ်ပြည်ထောင်စုဝန်ကြီးဦးကျော်ဝင်းကိုစစ်ဆေးနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေရတဲ့ ပေါ်နေရတဲ့ပတ်သက်ပြီးသတင်းအောက်တွေရဲ့မေးမြန်းမှုကိုအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမောင်မောင်ကျော်ကအခုလိုဖြေပါတယ်။အသတိလိုက်ဆောင်တပ်ဖြတ်ရေးဥပဒေပုံမှန်20ကာလကစီစဉ်ချက်နှင့်စုံစမ်းစစ်ဆေးချက်ပြီးကျွေးဝေထားရတဲ့ပြည်သူတွေပါ။ကြားထားတာဖြစ်တဲ့အတွက်ကျွန်တော်စီကတွဲပတ်ထားတဲ့ဝန်ထမ်းတွေအနေနဲ့ကျွန်တော်တို့ပြုတ်ပဲ ဒီရဘလို့ဖြစ်တဲ့အတွက်ဒီကိစ္စကိုအဂရိလိုက်စာမှုတက်ကြီးကိုမရှိကဒီကြဆောင်ရတဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့အထူးဆုံးမှတ်စစ်ရင်းဒီခါကနေတဲ့ဒီကြကျွန်တော်တို့ဖြေချရမှာချက်ပြရရှိကြောင်းဖြေချလိုက်ပါအဂရိလိုက်စာမှုတက်ဖြတ်ရေးကော်မရှင်စတင်ဖွဲ့စည်းခဲ့တဲ့2040ခုနှစ်ဖေဖော်ဝါရီလကတည်းကအဂရိလိုက်စာမှုနဲ့ပတ်သက်တဲ့ပြည်မှုတွေကိုအဂရိကော်မရှင်ကသာကင်တွယ
Tadurigo, Pansiyama, Pawane, Yawi Lurine, Tamia Sanabia Durigo, Uwene, and Yi Sisini Lule, Yejo, Awi Uga, Piaware. ဒုတိယရက်ဆိုတာလည်းဥပဒေနဲ့ညီဆောင်ရတော့ပါမယ်။တန်ကြာဆန္ဒပြသူတို့ဆိုတာတတိယကြိမ်ပေးပါတယ်။ဒါတွေနဲ့ဥပဒေနဲ့ညီချင်လို့နေတဲ့သူဒီကိစ္စဆောင်ရွက်ရေးရှိပါကြောင်းကျွန်တော်နေဖြေချလိုပါတယ်။ပြီးခဲ့တဲ့မေလ12ရက်နေ့ကတာမွေမြို့နယ်မှာစစ်ပွဲတွေရပ်တန့်မှုဆန္ဒပြသူတွေကိုအကြမ်းဖက်ဖြိုခွဲရမှာရဲဝတ်တွေကဝင်ရောက်ဖမ်းဆီးမှုတွေရှိခဲ့တဲ့အတွက်ဥပဒေနဲ့မည
ဒီနေ့ကတော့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 
Pomari Premier, you can hear an epithet to be a jetty which Maro told me out, man. Okay, well, Sipoy, Yapo, Downsure, Ninja, Lushamuja, Lunga, Yasu, Pawin, Tiasu, Kenyare, do, Shangone, Mendeli, Malisa, Neo, Shibi, Lutiavare, Tilo, Tiasu, Kenyare, Chinirin, Epithet, the Arafio, and Noda, Kunirin, Joga, Sepi, Tinjavali, Meshe. Sipoy, John, Tiana, be the retigipia CV, Tidoka, Yanirare, Sontabo, Sovi, Ninja, Lushamuriko, Yango, Mendeli, Nikina, Pawin. แต่เอามีมาพี่มา
လူငယ်တွေចောင်းသားတွေကပြားဆရာတွေလှောက်ရှားနေကြပါတယ်။ဒါကိုအာရဘိုင်တွေကဖမ်းဆီးတရားဆွဲတာဒါလူပေါင်း50နှစ်ယောက်ရှိနေပြီလို့သိရပါတယ်။အဲလိုလူငယ်တွေဟာသူတို့ရဲ့တူးချင်းပုဂ္ဂလိကဘဝညဉ့်ဉေးကိုမကြည့်ပဲဒုက္ခရောက်ပြီးသူတွေအတွက်စာနာပြီးဝင်ရောက်ပြောဆိုတဲ့သူတွေကိုနှီးမျိုးစုံဝေဖန်တာနေလဲထွက်နေပါတယ်။ဒါနဲ့ပတ်သက်လို့အမှုဖွင့်ခံတာတဲ့ကပြားဆရာခံမင်းထက်ကသူ့သ
ไอ้เนี่ยเอาตัวเสียบาลาเลยโยเรขาจ้ะเราเราเจอเนี่ยเมริกันเนี่ยเปลี่ยนเนี่ยสบวยตรงอ่ะวอชิงตันดีซีมาอเมริกันเปียสบวยเยอะพูดโยเรเฉยมาอเมริกันตําราก็สบวยเยอะไปละเจ้เราเยอะกว่าเปียมุเซมาเปียๆบลูนิ่งเนี่ยไม่สู้เยอะไปได้มั้ยเราจะเอาขึ้นถั่วละเว้ยตรุยงยิงเส้นขอบโตแต่ไม่ทูคายเนี่ยไอ้ที่ว่าเว้ยดาใบแม้ยิงด้วยกระยายุทธา อาจารย์เนี่ยตรุเตียซวยเลยสรแล้วดาดิโมคราซีซวยอ่ะลุงเราเปียวลุไม่อ่ะหรอกจ้ะยิงๆเนี่ยด้วยยุทธาเลยสรเราอ่ะสบวยฤทธิ์ไต่ลุเปียวเนี่ยมาคุณน่ะแยกไข่น่ะสรเราอ่ะอมุนะคู่ภ่นกันน่ะเดยังงูอ่ะตากะตะขาวซองตะอูဖြစ်တဲ့กูเสียล้วงก็เลยตู้นี่เนี่ยบาจ้องดีหลุช้าหมู่ฤทธิ์มาปูบ้องปองอย่างเลยสรอ่ะอะคู่ลุเปียวป่ะเลย ကျွန်တော်တို့ကစစ်တပ်ကိုမှားပါတယ်မှားပါတယ်တိုင်းနယ်လက်နက်ကိုမှားပါတယ်မှားပါတယ်ကြောဆူချင်မဟုတ်တော့ဘဲနဲ့ဘယ်နှစ်ဖက်လုံးစစ်ပွဲတွေရှိသေးပါခမဲဟုတ်ဖြစ်နေတာပါတကားတွေပြောကြပါအဲ့လိုမျိုးငယ်ဖြစ်နေတာပေါ့နိုင်တော့အကောင်းဆုံးပေါ့အဲ့ဒါတွေကိုကျွန်တော်ကြီးရယ်အဲ့ဒါကြောင့်ကျွန်တော်ဝင်ရင်တို့ဒီနေ့ကျွန်တော်သွားရတယ်တကယ်တမ်းကျတော့အဲ့ဒီမှာလည်းအဲ့လိုအခ
ဒီကနေ့တိုင်းချက်လာဖြစ်နေနေရပြည်ရင်းရင်းနဲ့ဘာလို့ယူရနေမလဲဘယ်လိုနေမှာခွင့်နေတယ်ဒါပေမဲ့ဒီနေ့ပြည်သူတွေကိုကိုးစိတ်ဆန္ဒဖို့ကျွန်တော်တို့စကားတော်လိုအပ်လာတယ်အဲဒီကြောင့်ကျွန်တော်တို့အားလုံးလမ်းပေါ်မှာထွက်ပြီးတော့ကျွန်တော်တို့ဒီနေ့ရဖို့အတွက်အထောက်အကူပေးမှာကြိုးစားရပေါ့ညဉ့်ညဉ့်လှုပ်ရှားမှုတွေမှာလူငယ်တွေတဲကြကြပါဝင်နေတဲ့အပေါ်လူကြီးတွေရောဘယ်လိုသဘော
ตัวมันไม่ใช่สิ่งนี้ตอนนี้เราจะน้อยลงเยอะเลยครับอากูดีอุ้มเรียร์ยาเจมี่ยาเรียร์ขนาดยาบุเยียร์ยูรานียาเรียร์บ้ามาเข้าเกมซีอยู่ครับก็ลูกเนี่ยมาเราไม่รู้เราไม่อยากอยู่เนาะจะน้อยสุดละคุณยูเจลียาเต็มขับบ่าวยูเลียชาบ่าตัวขนาดตัวเราแต่งดีด้วยยูกันยูเราก็ที่ขามเราลูกซีเจเน่ใครจะดูมันใครขามเราเราจำซีเจเน่ไม่รู้อะไรเนี่ย รู้อะไรกันจะรู้กันยังไงแต่เราอธิบายได้ยังยังสอสูงกว่าเนี่ยสิ่งนั้นแหละกว่าอุบลีมาเจ้าของเจ้าบุตรรู้อะไรตัวเนี่ยตัวนี้เนี่ยอุบลีแต่ลูกเขยลูกเขยก็เปลี่ยนจากอะไรที่เราเห็นบ้านจะเป็นเรื่องด้วยเนี่ยยังรู้ลูกสาวมึงมาอุ้งสองปองกันดูอุปเดตมาเต็มสัตว์ชงเลยอยู่ไม่จีรอง ในท้องสักคนหนึ่งคนนี้ดีเฟอร์ไรล่าเลียนี่มาเลยเพราะนี่เจเนเรนจ์เราเนี่ยตัวเองเจ้าจ้าวิโรตัวเกเรพัฒน์จะนำมาไม่ใช่เหรอที่เนี่ยมาเลยเพราะทะเลเดตัวเด็กข้ามมาคุณลุงอยู่ด้านซีเจเนอเรย์จะเป็นผู้คุยแข่งกันอยู่ในเชตเตอร์แต่ที่มาไม่ว่าเสียก็ตัวเราเปล่าตัวลุงอยู่อุ้ยเนี่ยมันยิ้มสวยเปล่าเต็มตาเก่งตาไอ้ยูเนี่ยสักเดือนยูเนี่ยเทมาไว้จะมาเกเรที่จะมาเช่าแคมป์ไว้เซวายล่าไปมาจะมาเกเรไม่ใช
ตัวอะไรล่ะเบบมาเชียงแคมป์อยู่เบอุบลอยู่ตรงที่อยู่คนที่มาเนี่ยตัวเจ้ามีคนหนึ่งเชียร์มีคนหนึ่งมาเชียงนั่งเจ้าอยู่บ่เนาะแต่แม่ตัวเบียวอะไรตัวแท้กันเชียงจ้าท่าไหนแต่แม่ตัวตาวเงียดตาสิ้นสุดเลยตัวนี้เว้ยเจ้าจ้าเราตาดีเราลาตาเลยดูเนี่ยชุดเจ้าตัวนั้นเลยมาหูไปเนี่ยตัวตาบุไม่ตีท่าเลยดูเนี่ยชุดเจ้าตัวนั้นเราอยู่ท่าอะไรอะไรอะไรอะดูเงี้ยดีบ่ไหนเงี้ยมาจะมาลาบุดูเงี้ยเด็กตัวล
ဒီတလောဖြစ်ခဲ့တဲ့ငင်းငယ်လှူရှာမှုတွေမှာလူငယ်အခြေပြုအဖွဲ့တွေကြပြဆရာတွေအပြင်ဘာကသများအဖွဲ့ချုပ်အဖွဲ့ဝင်အသစ်အဟောင်းတာကသများအဖွဲ့ကအဖွဲ့ဝင်အသစ်အဟောင်းတွေပူးပေါင်းပါဝင်ခဲ့ကြပြီးတရားစွဲခံနေရတာပါဒီလိုလူငယ်ចောင်းသားတွေကြပြဆရာတွေရဲ့ငင်းငယ်လှူရှာမှုကိုအမျိုးသားစာပေစုရှင်ပြည်သူစာဆိုကြပြဆရာကြီးကိုလေးအင်းဝကိုကြီးကလည်းအခုလိုမှတ်ချက်ပေးပြောဆိုပါပဲဒီမိကကိုရွှေထူးပေါ်လေတောင်ထဲကရေးခဲ့တဲ့ဟာนี่เอียนรีโยมามุชุขึ้นไปเจ้าเจ้าอมาซาเปาะผมมาพวกไหนเนาะอโบใหม่
มุชุมกาบุนิเวนทวาบีอูเลตะกงดายามุชุมกาอูนิเวนทวาบีเจนเราเล่าชื่อเล่าตรงนี้นี่เอียนรีโยมาเจนเราเล่าไม่ยอมตรงนี้เออเจนเราเล่ากันสุดาเจนเราเล่าชีบาเดียเจนเราเล่าท่านวันลีเซนเนี่ยจะมาเจอกับซาบีลูกเชลลาเกียตั้งแต่ดีนี้เดียวมาเซมันเซเว่นเดียดีเรื่องนี้ยามีอะไรมาเยี่ยมมาบีมินเน เออดีดีเนี่ยยังไงก็ว่าเนี่ยยังไงเดียวเจ้ารู้เลยเจ้าชอบรู้อ๋อล่ะล่ะบ้านเนี่ยยี่เดือนสามเดือนเลยยังไงเจ้ามีเนี่ยยี่เดือนบ้านเนี่ยคุณเลยยี่เดือนบ้านเนี่ยมันยี่ยังจะมีอะไรหรอกเก่งกันนั่งอ่ะโตเร็วมากเลยตีลูเปียดูนัดดูดีลูเลยฮอดีดูเลยบรูเลยเก๋ การน้องส่งยี่ห้าดีกว่าเออคือยี่ห้ายุบเดือดสุดละกระดิ่งลุงอ่ะสิบวยอยู่ยักษ์ขนาดละพามลุไปยักษ์ในยาละจงลุนั่นเป็นสิ่งลุงไม่เบียดเลยเอ้ยยังยังยังกระดิ่งยุบไปต้องสูดเด็กเก๋ยังยังยังลุงลุยาเดินลุดิวพามลุเดินลุตัวเป็นเส้นใหญ่ยี่ห้าละจงพามาพี่อ่ะลุดิพิกงละจง จันทร์นี้มันนี่อะไรกันเดี๋ยวเช้ามาสามเดี๋ยวเช้าละสั่งเสียนี่เลยพี่นัดเสียนี่เลยพี่ปัดเสียนี่เลยพี่ที่พี่โอ้ชิดเลยพอดีไปจ้ะที่นี่อ่ะที่จริงช่วยเอาชีวิตด้วยเมื่อลาบาลุนุคนเสียบีจันทร์มันน่ามันเนี่ยสกัดเดียวกันไปแต่เราจันทร์รู้ดูเลยค่ะเออโคชิวิชุบชุบมุ้งใจเดียวเอาดีอะไรผู้ดูกองสิงเดียวอะไร เจ้ารู้เนี่ยอีอันนี้ยูมาไม่ชอบแค่นี้เจ้ารู้ว่าคิดกูมีเดียแค่นี้เองอะฉันเลิกไม่ได้ปะพารู้มาแต่พายายดีก็ใครน่าเล่นบ่ปะสามปีนี้ใครน่าเล่นบ่ปะยูวิโอลี่เนี่ยคนเสียใจนี่แหละกับว่ามันไม่ได้ตีเรื่องยากเย็นอะปะทำอะไรทั้งกูอ่ะลีดเสียคนเลยลุลัยยาบีกันเลยก็คู่เชียงที่เนี่ยคนเสียใจแล้วนักการ์ดนี่จ้าเลยปีนี้เสียวันทุกวันบ่กูแค่ลุงเอรุนี่เนี่ยมาทันยังรอไป ยิ่งยันเนี่ยคิดถึงคุ้มสีก็ว่ายิ่งสีเจ้าเนี่ยดูอาต้องคอนไซคู่ขัดเจนจ้าบีลูลุงเอริกาเปลี่ยนใจมาเลยเขมียถ้าเราสิบวันเลยยังพูดต้องสุดเลยยิ่งยันลูกชาวมูเจ้าเพิ่งแค่เนี่ยเรื่องดูเรื่องปัตตบีกูเนี่ยเรื่องจอดที่จะต่อรับเชื่อแต่เสถียรว่าเชื่อแต่เส้นบินเนี่ยมาพี่ป้อนนี่เลยสิบวันเลยยัดดัมโบเนี่ยยิ่งยันยืดด้วยสนับพอทบีรอดังสุดเลยลูกชาวมูเรียมาป่าวเงี้ยเรื่องดูเรื่องยิ่งสุ่มสีอุบลีเนี่ยม
ဒီကနေ့ထိငိမ့်စုစီဥပဒေနဲ့တရားစွဲဆိုခံထားရတဲ့အမှုပေါင်း၁၃ခုရှိပြီးတော့ဒီလှုပ်ရှားမှုမှာပါဝင်ခဲ့တဲ့သူတွေကိုညှိစုစီဥပဒေနဲ့တရားစွဲဆိုခံထားရတဲ့အမှုပေါင်း၃၂ခုရှိပြီးတော့ဒီလှုပ်ရှားမှုမှာပါဝင်ခဲ့တဲ့သူ၄၂နှစ်ဦးဟာအမှုနဲ့ရင်ဆိုင်နေရတယ်လို့အတန်းလို့ခေါ်တဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုပ်ရှားမှုအဖွဲ့ကဒီကနေ့မှကြေညာချက်ထုတ်
စစ်ပွဲတွေရပ်တန့်ပြီးတော့ငြိမ်းချမ်းရေးရဖို့အတွက်လှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့စက်ခွနအုပ်ကိုလည်းငြိမ်းစုစီဥပဒေပုံမှန်20နဲ့အမှုဖွင့်ထားပါတယ်။ဒါပြင်လည်းငြိမ်းချမ်းရေးအတွက်ကဗျာရုတ်ခဲ့သူတချို့ကိုလည်းငြိမ်းစုစီပုံမှန်တွေနဲ့အမှုဖွင့်ခံထားရပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့ငြိမ်းစုစီဥပဒေပုံမှန်တွေနဲ့အမှုဖွင့်ခံထားရတဲ့သူတချို့ဟာမြန်မာနိုင်င
ตัวเราไม่ไปวูไม่ไปเราตัวจู่จ้องพบเจอที่ทับอยู่พี่โอเร่พี่โอเร่ไม่ไปวูไม่ไปเราตัวชนะไปอะไรชนะไปอะไรเฉยมาเยี่ยรีอะตัวกูตาเร่แล้วพี่โอตั้งเปียนชนะไปอะไรพอดพอเร่ตัวตุยเร่ไอ้เราตัวจีนมาเข้าวูสูบีออกมาตั้งเพียวรู้จู่ค่อยเร่เฉยจ้ามาตัวกูฟังสีบาร์เร่ฟังเร่ข้าจ้าโรเร่เบ เยี่ยมบุคคลในกุนตันเดียนสันนับยาเรดูเรียเลวันพันเอดาเรือตุ้มจีนักวุ่นใจเนี่ยรูปเยาวะเลยสิบวันเรียนสายบีเยี่ยมจังหวะจุดแต่งสูจาเรดูเรียกูเยี่ยมสูสีอุบลีปงมารีเนี่ยเยี่ยมอยู่บีมุ่งเพื่อขยันละฮะทีมโอเครซีนั่งกันทุกอย่างแต่ตัวจอบชิดเลลล่าสวาสนาทุกพอกเว้นสระกูชูพายาจานีบัดละอุยุเลอางาอู้ว่าจันรัวหูตุ้มจันรูไม่อยากได้อุบลีกูว่าเราดี ดีเวก้าชนะไปอะไรดูดีเยี่ยมกันเลยดูดีเบก้าเนาะทุกท่านเมื่อจันทร์จ้าได้ก็ทุกอารมณ์มาบีจงดีกูบอกแล้วเมื่อในเซตยันนี่เราจะรอมาทุกอาสาเนี่ยปีเนี่ยนารกาทุกอย่างมาดัมมาอย่างทักกิเมนีวิดีโอรูปารุเนี่ย
ตาบอลนู่นเนี่ยลาบเกมมาพิบาร์เลยลาดูเวจโน่นี่เนี่ยเราตั้งแต่เจ้าบอลมีลูกตาเลยดาลีจโน่ลีลาบูดูบาร์เลยน้องพวกก็ต้องมีสนามพิบาร์เลยลุยอะบดุลีเลยเอร่าเลจโน่เนี่ยลีลาบูดูบาร์เลยอารมณ์เบสองสนามพิบาร์เลยขาจารอมาดีพิเศษดีลูกเอชูพามูพวกตลาดมหัศจรรย์ดาลีจโน่รู้ว่าต้องตั้งลูกเข้ามาเทมาร์เลยกูใช่ไหม ต้องได้ยินอินโฟเมชันมาเกี่ยวกับเนี่ยส่งเพียรได้ยินต้องได้ยินสูตรจันทร์รู้ศาสนาโซ่ยาวมาแล้วบอกเนี่ยสิบวันเดียวสามปีเนี่ยใจยาบุตรต้องสูตรจันทร์ตุลีกูยิ่งสูสีอุบลปงมารีเนี่ยเชื่ออยู่บีมุ่งเพื่อทาร์เน่เป็นตัวเฟเดอร์ดิโมแครตเดียร์สูอุบลยังกังซอนตุอุปเชดอุมยาอีเย่ต้องได้เช่ากันรอแล้วจะช่วยกันได้ไหมวันนี้เรามาตัวมันที่นี่ตัวนี้เรามาพามันทาร์ค่ะดีลุงก็จะอยู่ด้านนี้จันทร์รู้สูอาจจะด้านนี้ยิ่งสูสีย
ဒီမှာစာနာပြတောင်းဆိုတဲ့သူတွေကိုရဲဝတ်တွေကအကြမ်းဖက်ပြီးတော့ဝင်ရောက်ဖမ်းဆီးတာကိုကြည့်မယ်ဆိုရင်လွတ်လပ်စွာစာနာထုတ်ဖော်ဝင်ကိုထိပါရရောက်နေပြီးပြည်သူလူထုရဲ့ဘဝလုံခြုံမှုမရှိဘူးဆိုတာကိုပြတာဖြစ်တယ်လို့လူအခွင့်အရေးလှူရှာနေတဲ့ဖွဲ့တစ်ခုဖြစ်တဲ့ Equality Myanmar ရဲ့ဒါရိုက်တာဦးအောင်မျိုးမင်းကထောက်ပြပါတယ်စံနှုန်းမြန်မာနိုင်ငံရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကတကယ်ကိုရင်လေးစရာဖြစ်တဲ့အခြေရောက်နေပါတယ်ဖွဲ့စည်းပုံအခြေခံဥပဒေမှာလွတ်လပ်စွာ ဒီဥပဒေဒီဘက်မှာပြန်လည်ပြီးကန့်တတ်တာရှိနေတော့မယ်အဲ့ဒီဥပဒေရဲ့အားနည်းချက်တွေကိုယူပြီးတော့အရေးယူပို့ရထပ်ပြီးပေါ်လာတယ်နောက်ထပ်တစ်ခုကတော့ကြာမွေမှာဖြစ်တဲ့ကိစ္စဆိုလို့ရှိရင်ဒီအရက်ဖက်လူတွေကနေဝင်ပြီးတော့ရိုက်နှက်တာတွေအဲ့ဒါကိုပြည်သူရဲတွေကတားဆီးမှုမလုပ်နိုင်တဲ့အနေအထားမျိုးဖြစ်ပါတယ်အာဏာစုမုတ်မှုနဲ့ ဥပဒေလုံခြုံရေးကိုတာဝန်ယူထားတဲ့သူတွေကြားထဲမှာအတူဖြင့်ရဲတပ်ဖွဲ့ရဲ့လှုပ်ဆောင်မှုပိုင်းမှာအားနည်းမှုတွေအများကြီးဖြစ်နေတာကိုတွေ့ရပါတယ်။တမွေညွနယ်ထဲမှာငြိမ်းချမ်းရေးအတွက်ဆန္ဒပြတောင်းဆိုတဲ့သူတွေကိုပုံမှန်တွေဖွင့်ပြီးတော့အရေးယူဖို့စူးစမ်းနေရဆိုပေမဲ့အရက်ဝတ်တွေနဲ့ဒီအကြမ်းဖက်ပြီးဝင်ရောက်ဖမ်းဆီးတဲ့သူတွေကိုဘယ်လိုအရေးယူနေတယ်ဘယ်လိုစစ်
ကျွန်တော်ကအကြောအမမရေးပြီးဆိုတော့ဒီလိုစိုးသွမ်းတဲ့လူအုပ်စုကိုမြောက်ပေးနေရတဲ့အတူတူပဲလို့ကျွန်တော်မြင်တယ်နောက်တစ်ခုအစ်ပွဲတွေရဆိုတာကငင်းညာကြီးကိုလူကျွန်တော်ဆန္ဒပြတာပဲဘယ်သူဘက်မှလိုက်ပြီးဆန္ဒပြမလားမဟုတ်ဘူးဒါတော့တစ်ဖက်ကနေအကြမ်းဖက်ပြီးတော့မှမအေးနေမှိုင်းနေစေပြီးတဲ့ခါကျတော့ထိုးကြချိတ်ကြနေဆိုတဲ့ခါကျတော်တော်ရုပ်ပြတ်တယ်အဲဒါဆေးစိုးကခေတ်ကလု
ကျွန်တော်တို့ရဲ့ချိုးဖောက်မှုတွေတခါကချင်းပြည်နယ်တွေကလူ့အခွင့်အရေးချိုးဖောက်မှုတွေတခါကချင်းပြည်နယ်တွေကစစ်ပွဲတွေနဲ့ဒုဒုက္ခတွေတိုးလာတဲ့အခြေအတွေတွေနဲ့ပတ်သက်လို့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေကထောက်ပြနေကြတာဖြစ်ပါတယ်ဒီလိုအချိန်မှာတာမွေမြို့မှာထပ်ပြီးဖြစ်သွားတဲ့အခြေအနေတွေကမြန်မာနိုင်ငံလူ့အခွင့်အရေးအခြေအနေရဲ့ဆက်နှုံးတွေအတွက်စိုးရိမ်စရာကောင်းတဲ့ဘ
ဒီချင်းကလူခွင့်ချူဖောင်းမှုပါဒါကြောင့်လို့ကျွန်တော်တိုင်းပြည်ရဲ့လူခွင့်အခြေအနေက ဒီရင်စစ်တားစီရေလောက်ဆောင်ရတဲ့သူတွေပေါ်မှာလောက်ဆောင်ခြင်းကနောက်ထပ်လွတ်လပ်စွာအခြေခံထုတ်ဖို့ပြောဆိုခွင့်ကိုဟန်တားတဲ့အရာမျိုးဖြစ်တဲ့အတွက်ထပ်ပြီးတော့နိုင်ငံတကာမှာဒါကအရေးဆိုင်မှုတွေထပ်ပြီးတော့ပေါ်လာပါလိမ့်မယ်။ဒါမျိုးဆိုရင်တော့ကျွန်တော်တိုင်းပြည်ကပို့ပြီးတော့စိုးရတဲ့အနေအထားမျိုးဖြစ်လာနိုင်ပါတယ်။လက်တလုံးနိုင်ငံမှာဖြစ်နေတဲ့အခြေအနေတွေပေါ်အစိုး
ဒီကိစ္စကိုလည်းပြင်လို့မရပါဘူးဆိုရှင်ဘာဖြစ်လို့ယူတော့ဘယ်လဲဒါကျွန်တော်တို့မှပြန်မိကုန်ထုတ်အောင်မယ်အခြေအနေဖြစ်တာယူတော့ဘယ်ဝင်ပြီးမှတော့ဒီဒုစရောက်ခံစားရမှာပဲအဲ့ဒါကိုကျွန်တော်တို့ကောင်းဆောင်ရုံးထွက်လို့မရဘူးတာဝန်ရှိတယ်နောက်တစ်ခုကအစိုးရအနေနဲ့ကကြာလူခွင့်ရေးစနေနဲ့သွားမယ်ကိစ္စတကဒီဒီမိုကရေစီကိုသွားမယ်ဆိုဒီမိုကရေစီကဘယ်မှာလဲပတ်သက်တာဒီမိုကရေစီပ
ကျွန်တော်ကတော့ဒီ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 
ဒီအနယ်လီတက်နဲ့အစိုးရလုံခြုံရေးတပ်ဖွဲ့နဲ့ပြည်သူ့စစ်တွေကြောင့်ဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်တိုက်ဆုံးတာတွေရှိရတယ်ပတ်သက်လို့ဆိုရင်ကြောင့်လည်းသူပြည်ထနာကိုငြိမ်းချမ်းစွာဖြေရှင်းဖို့ဆိုပြီးတော့အမေရိကန်အစိုးရကကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်။ဒါပြင်လည်းတရုတ်နိုင်ငံဘက်ကကြားလာတဲ့ဒုံးကျည်နဲ့ကြီးတွေကြောင့်တိုက်ဆုံးသူတွေထဲမှာတရုတ်နိုင်ငံသား
ဲ့ဆက်သွယ်မေးမြန်းထားတာကိုလည်းပြောပြပါအောင်နော်ဟုတ်ကဲ့ပါရန်ကုန်တိုင်းဆိုရကတင်ပြထားတဲ့မြို့ပြဖွံ့ဖြိုးရေးဆိုင်ရာစီမံကိန်းတွေကိုအသေးစိတ်ဖော်ပြတာမရှိဘဲနဲ့လွှတ်တော်မှဆွေးနွေးအတီးပြုခိုင်းတာဟာတဲ့ဖွဲ့စည်းပုံခြေခံဥပဒေကိုကျော်လွန်ဆောင်ရွက်နေတယ်လို့မြင်ကြောင်းတိုင်းဒေသကြီးဗန္ဒာရေးစီမံကိန်းနဲ့စီးပွားရေးကော်မတီရဲ့ဥက္ကဋ္ဌဒေါ်စန္ဒမင်းကဝေဖန်လိုက်ပါတယ်ဒေါ်စန္ဒမင်းကိုကျွန်မဆက်သွယ်မေးမြန်းထားတာနားဆင်နိုင်ပါတယ်ရှင်ရန်ကုန်မြို့ပြစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ဒေါ်စန္ဒမင်းတို့လွှတ်တော်မှာဝေဖန်တာတွေ့ရပါတယ်ဒီစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ကန့်ကွက်တာလည်းတွေ့ရတယ်ဆိုတော့လေဘာကြောင့်များပါလဲဒီလိုကန့်ကွက်ရတာပြီးခဲ့တဲ့ပထမအချိန်ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာရန်ကုန်မြို့အတွက်ပေါ့နော်2040 cycle plan ဆိုပြီးရေးဆွဲထားတာရှိပါတယ်အဲ့ဒါကတော့ဒီရန်ကုန်မြို့ကြီးတစ်မြို့လုံးအတွက်ပေါ့နော်နောက်ဖြစ်ပေါ်လာမယ့်နှစ်ပေါင်း30တွေအတွက်တိုးတက်လာမယ့်လူမှုရေတွေနဲ့အတွက်ကိုဟလာဒီဆက်သွယ်ရေးခန်းတမ်းတွေဒီကဏ္ဍဘောင်းဆောင်ကနေပြီးတော့ပေါ့နော်သူတို့အနေနဲ့လုံးတင်လုံးခိုက်တဲ့ဟာတွေကိုဈေးကားနေ plan ရေးဆွဲထားတာရှိပါတယ်အဲ့ဒါကိုစောင့်ကြည့်တော့ထုတ်ထားတာရှိတယ်လွတ်တော်ကနေပြီးတော့ဒီစီမံကိန်းတွေအားလုံးကိုလုပ်ဖို့သဘောတူပါတယ်ဆိုပြီးတော့လွတ်တော်မှာချပြဆွေးနွေးခြင်းအတီးပြုခြင်းလုံးဝမရှိပါဘူးကျွန်တော်အခုဒုတိယအချိန်လွတ်တော်ကြတော့လေဒီစောင့်ကြည့်ကိုပြန်ပေးတယ်ပြီးတော့ဒီခေါင်းစဉ်တွေကိုပဲပြောပြတယ်ပြီးတော့ကျွန်တော်ကိုဆွေးနွေးခိုင်းတယ်ဟလာကျွန်တော်တွေကစီမံကိန်းတွေကိုဟုတ်လားအတီးပြုပေးရမယ်ဆိုလို့ရှိရင်စီမံကိန်းရဲ့တစ်ခုလင်းစီကိုကျမတို့စွတ်တော်ကိုယ်စားလှယ်တွေကိုနားလည်အောင်ရှင်းပြဖို့လိုအပ်တယ်ဟိုသူ့ဘာမေတူရေးဆွဲထားတဲ့ plan တွေကိုကျမတို့ဘာမှလည်းရှင်းပြခြင်းမရှိဘူးဟုတ်လားလုပ်တင်လုပ်ထိုက်တယ်ဆိုရယ် feasibility လုပ်ထားတာကြီးလည်းမရှိဘဲနဲ့အတီးပြုခိုင်းခြင်းဖြစ်တဲ့အတွက်ကျမတို့ကသဘောမတူခြင်းဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒေါ်စန္ဒမင်းတို့အနေနဲ့ဟာဒီစီမံကိန်းတွေနဲ့ပတ်သက်ပြီးတော့ဟိုဘာတွေကိုတင်ပြဖို့တသေးစိတ်ဆိုတာမျိုးလားဘယ်လောက်ထိတင်ပြဖို့လိုချင်တာပါလဲရှင်အခုအချိန်မှာရန်ကုန်တိုင်းဆိုရအနေနဲ့ drive post စီမံကိန်းတွေကိုမဖြစ်မနေလုပ်ရတော့မယ်ပြေးကြတယ်ဒါကိုဒီလိုလုပ်ဖို့လည်းကျမတို့ကသဘောနဲ့တူတယ်အားလည်းပြေးဒါဆိုလို့ရှိရင် drive post စီမံကိန်းအတွက်ကိုသူတို့တွေဘယ်နေရာမှာလုပ်မယ်ဟလာရေသိမ့်နေနေရဘလို့ထုတ်ထားတယ်နေရာရိုသေးတွေကဘလို့ပေးထားပါတယ်ပြီးလို့ရှိရင်ဘယ်နေရာမှာလုပ်ပါမယ်ဒီအတွက်ကို feasibility လဲလုပ်ထားပြီးပြီဟလာရင်းနှီးညွှန်းနှံမှုကတော့ဘယ်လောက်ရှိတယ်ဟိုပြီးလုပ်မဲ့ကုမ္ပဏီကဘယ်သူတွေပါဘယ်သူတွေနဲ့လုပ်ပါမယ်ဟလာအချိုးမြတ်ကတော့နိုင်ငံတော်ဟိုဒီတိုင်းဒေသကြီးအစိုးရနဲ့ဒီကုမ္ပဏီနဲ့အချိုးမြတ်ကတော့ဘယ်လိုမျိုးဖွဲ့ဝေထားပါတယ်သာဒီဖြစ်ဒီစီမံကိန်းတစ်ခုချင်းစီရဲ့ဒီအသေးစိတ်တွေကျွန်တော်တို့လွတ်တော်တင်ပြရပါမယ်ဒီစီမံကိန်းတွေဆိုတာဟလာအနာဂတ် plan နောင်ဖြစ်ပေါ်လာမယ်နှစ်ပေါင်းများစွာအတွက်ကြိုတင်ပြီးတော့ဒီနိုင်ငံတော်စီမံကိန်းရေးဆွဲထားတာပါအဲ့တော့အနာဂတ်မှာလုပ်မယ့်ဟာကဒီအတိုင်းလေးဖြစ်ချင်ပါလေဖြစ်မယ်မိမိတိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးအခြေအနေပြောင်းလဲသွားဖို့ပေါ်မှာမူတည်ပြီးတော့လည်းပြောင်းလဲသွားနိုင်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအခုအရေးပေါ်လိုအပ်နေတဲ့စီမံကိန်းကဘယ်ဟာတွေလဲဒီစီမံကိန်းတွေကိုတစ်ခုချင်းတင်ပြပြီးဒီဟာတွေအားလုံးရဲ့ခုနလိုပေါ့နော်လေးလာစမ်းသစ်ထားတဲ့ဟာတွေအားလုံးကိုကျွန်တော်တို့တင်ပြရင်းကျွန်တော်တို့အနေနဲ့အတိအကျပေးမယ်လို့ပြောတာပါဟုတ်ကဲ့ဒီစီမံကိန်းတွေနဲ့ပတ်သက်ပြီးတော့အစိုးရဘက်ပိုင်းကပေါ့လေလွှတ်တော်မှာကြိုပြီးဆွေးနွေးတာတွေဘာတွေရောရှိပါလားဒါတစ်ခုမှမလို့ကျွန်တော်တို့အခုလွှတ်တော်တက်တဲ့နှစ်နှစ်ရှိပါပြီလွှတ်တော်ကိုလာပြီးတော့ဒီလိုစီမံကိန်းကြီးတွေကိုခုနကျမပြောတဲ့အတိုင်းပေါ့နော်ကျမတို့လိုချင်တဲ့ feasibility တွေဟလာ investment တွေလုပ်မဲ့ပုံစံတွေ IRR တွေဒါတွေအားလုံးကိုဝင်တက်ဆိုင်ရာဝင်ကြီးတွေကတစ်ခုချင်းစီကိုလာရှင်းနေပြတ်သွားတစ်ခုမှအခါမှမရှိခဲ့ဘူးကျမတို့ဟုတ်ကဲ့ဆိုတော့ဒါလွှတ်တော်နဲ့အစိုးရကမှဒါပူပေါင်းဆောင်ရွက်မှုအားနည်းလို့လို့များပြောလို့ရမလားဒီကိစ္စကလေအစိုးရဒီစီမံကိန်းတွေကိုသူ့အနေနဲ့ proposal တွေကိုဟိုလွှတ်တော်ကိုတင်ပြရမှာကဥပဒေအနေနဲ့ကြားရန်ထားပြီးသားဖြစ်ပါတယ်။ဒါကိုလည်းသူ့အဘက်မှလုပ်နေတဲ့ဝင်ကြီးများအားလုံးလည်းသိပါတယ်။သို့တော်လည်းသိရသားနဲ့ကျမတို့ကိုအခုချင်းစီကိုမလုပ်ပေးဘူးဆိုတာပူပေါင်းဆောင်ရွက်တာမဟုတ်ဘူး။ငါတို့မှလုပ်ပိုင်ခွင့်ရှိတယ်။ဟုတ်လား။ဆက်တော်ကို institution တစ်ခုအနေနဲ့အသုံးမချပါပါ။အစိုးရဖြစ်တဲ့အတွက်လွတ်တော်ဆွဲပို့ပြီးတော့အာဏာရှိတယ်။ဒါကြောင့်မို့လို့ငါတို့လုပ်ပိုင်ခွင့်ရှိတာကိုငါတို့လုပ်မယ်ဆိုတဲ့သဘောနဲ့လုပ်တယ်ကျမတို့ထင်တယ်။ဟုတ်ကဲ့။ဆိုတော့ဒီလွတ်တော်နဲ့ဆွေးရကြနားလည်မှုပူပေါင်းဆောင်ရွက်မှုအခြေအနေဆိုရင်ဒေါ်စန္ဒမင်းဘယ်လိုများပြောနိုင်မလဲရှင်။ကျမကလေဟိုတနေ့ဟို investment program ကိုလည်းတက်တဲ့အခါမှာစောက်ဆိုင်ရဝန်ကြီးတွေကနေပြီးတော့ investment လာလုပ်ဖို့ကိုစီးပွားရေးသမားတွေကို
data mewzong ni ne, sekarang itu terinci le mewzong ni ne, investment nalar ku tu hobi aja lah siapa le. Aisyah macam terus terusai mengaum siapa le. Atin dah macam siapa, siapa itu malu orang di luar negeri, tu dah macam siapa, ubi tu beri ame, langsung dah kau tu le mian, kau jaro. เนี่ยทีนี้เชื่อกูมาตะคุ่มมาไม่ได้หรอกเชื่อเด็ดเว้ยจะมาเราสุดโต้กูสุดโต้กูเลยดิอารมณ์กูที่ว่าจะมาเลยเราต้องแต่โมมาท้าบูรุจะมากับข้างจ้าวอะไรโอเคสุดโต้สุดอะไรสุยากูทิ้งจังบุสุดเลยตัวมีอยู่สี่นี่เลยสุยานี่เนี่ยบารีตินดินเลยสุดโต้กากูโอ้บารีลูกผู้ลูกเมลเลยตัวสันนิมิเอาลูกผู้ลูกเมลเลยสุดโต้กูที่นี่ก็สุยาเลยที่มาเว้ยอุบลีจังกอมดีเอโอกระทาเจ้าท้าวอะไรสุยาดีอุบลีกูจอลงดีเอพามาไม่รู้สา
ဒီမှာလဲပြတဲ့ထားတဲ့ဆိုရညာနဲ့သက်ဆိုင်တဲ့ဥပဒေတိုင်းဒေသကြီးနဲ့ပတ်သက်တဲ့အလားမတော်တဲ့ပတ်သက်တဲ့ဥပဒေဒီအားလုံးကိုလည်းပြန်ထမ်းထားပြီးသားပါဒီဥပဒေတိုင်းကလိုက်နာမယ်ဆိုရင်ဟလာကျမတို့ဒီအစိုးရနဲ့ရှုပ်တော်ကြမှာပြဿနာတွေဒါမှမရှိပါဘူးဥပဒေငါပြတဲ့ထားတဲ့အတိုင်းဆောင်ရွက်ပြီးမယ်ဆိုရင်ကျမတို့အနေနဲ့ဒီလိုမျိုးကန့်ကွက်တာတွေစတင်လာပြီဖြစ်လာမှ
Lumine, Tibiake Abashi. Okay, Bashi, could I introduce my season pets about me? The introduction of my Romacamane to Makinki, you are Pajama Bashi. Okay, Bashi. ဒီတရားဆွေးလို့ရှိရင်ကျမတို့ကဒီဆေတာထုတ်ဖို့တာတွေကိုရဲတပ်ဖွဲ့ကရင်ဆိုင်သွားမယ်လို့အမှုဖွင့်ခံထားရတဲ့တော်ပြပြတန်းကပြောပါတယ်။သူတို့ရဲ့လမ်းကြောက်တိုင်လဲကျမတို့တော်တွေခွင့်ပေးကြလို့ကျမတို့ဒီဆေတာကိုပြတယ်။ကျမတို့မှာဘာမှဒီအစိုးရကိုတော်လေခေါင်းလည်းမရှိဘူး။ပုံငွေခန်းလည်းမရှိဘူး။သူတို့ကဒီတရားဆွေးလို့ရှိရင်ကျမတို့ကဒီဆေတာထုတ်ဖို့တာတွေကိုရဲတော်မှာလာလို့သူတို့က
ဒီလိုမျိုးဖြစ်ပါတယ်အတန်ကျဆက်လော့စပီကာတွေအသုံးပြုခဲ့တယ်လို့ဟော့ပြောတာတွေတိလုပ်ခဲ့တယ်ဆိုတဲ့အကြောင်းပြချက်နဲ့အမှတ်2ရက်စခန်းမှာရဲကတရဲလို့လုပ်ပြီးတော့အမှုဖွင့်ထားတာဖြစ်တယ်လို့သိရပါတယ်နင်းစုစီဥရေပုံမှန်20ဟာကွန်ပျူတာမှာမပါတဲ့ပြုတ်မှုလို့ဆောင်ချက်တွေရှိရင်ရေယူနိုင်တဲ့ပုံမှန်ဖြစ်ပါတယ် ဒီသတင်းကိုရက်ဖီသတင်းတာကွန်မင်းသိအောင်ပေးပို့တာပါရှင်။ချက်ခန့်ကြီးနယ်မြောက်ဦးမြို့နယ်အချုပ်ရည်မှုဖြစ်ဆောင်ရွက်ခဲ့တဲ့ဥပဘိုမင်းတိုက်အတက်ခံရတဲ့မှုနဲ့ဆက်နွယ်ပြီးမတရားအသိမ်းဆက်သွယ်မှုပုံမှန်နဲ့ဖမ်းဆီးတရားဆက်ဆိုခံရတဲ့တင်ညူရွာကန်၃ဦးမြောက်ဦးမြို့နယ်တရားရုံးကဒီနေ့တရားသေးလွှတ်လိုက်ပါတယ်။တရားလိုပြတဲ့တွေကိုစစ်ဆေးပြီးတရားရုံးကအမိန့်ချမှတ်
ဒီကြောင့်ထိုးရင်ဆိုတာကိုတရားနဲ့အုပ်ဒီပုံမှန်ဆက်ခွန်စစ်နှစ်အရာတရားဆွဲဆိုထားပါတယ်အဲ့ဒါလိုပြတဲ့တဲ့တွေကိုပြီးလို့၆နှစ်ချက်ပြီးပြီးရဲ့နောက်မှာဆွဲချက်တင်ပေးမတင်သင့်အမိန့်ရှာတဲ့အခါမှာဆွဲချက်မတင်သင့်ဘူးဆိုပြီးတော့ဆွဲချက်မတင်ပေးလွှတ်တဲ့အမိန့်ကိုဒီနေ့ချမှတ်လိုက်တဲ့အတွက်ဒီလိုလုပ်လောက်သွားကြတာဖြစ်ပါတယ်။ ညဦးမြို့နယ်အုပ်ချုပ်ရေးမှူးဖြစ်ဆောင်ရွက်ခဲ့တဲ့ဥပပိုလ်မင်းတိုင်ဟာပြီးခဲ့တဲ့ဇန်နဝါရီလကောင်ကညဦးမြို့ကနေစစ်တွေမြို့ကိုလာရလမ်းမှာကားပေါ်မှာအတက်ခံခဲ့ရတာဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်ပြီးတင်ညိုကြေးရွာကဥကျော်မြင့်ပါဝင်မိသားစုလေးဦးကိုရန်ကုန်မြို့မှာဖမ်းဆီးခဲ့ပြီးသူတို့ရဲ့ထွက်ဆိုချက်အရဒီကနေ့တရားရုံးကလှုပ်ပေးလိုက်တဲ့တခြားနာမည်တူဥကျော
ဒီနေ့ကတော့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 
ဒီနေ့အတိုက်ခံခေါင်းဆောင်အန်ဝါအီဘရာဟင်ကိုသူ့နေရာမှာအစားထိုးခန့်သွားမှာဖြစ်ကြောင်းမလေးရှားဝန်ကြီးချုပ်တေမဟာတရားမွာမက်ကဒီကနေ့ပြောကြားလိုက်ပါတယ်အသက်60နှစ်အရွယ်မဟာတရားဟာဂျပန်နိုင်ငံတိုကျိုမြို့မှာကျင်းပနေတဲ့စီးပွားရေးဆိုင်ရာညီလာခံတစ်ခုကိုအင်တာနက်ကတဆင့်ပါဝင်ဆွေးနွေးရမှာအခုလိုပြောကြားလိုက်တာဖြစ်ပြီးမလေးရှားအစိုးရတဲ့နေနဲ့ဝန်ကြီးချုပ်ဟောင်းနာဂျီရာစ
Misha Soya Dema, NYS and E, YSZ Zago, Duwunji Joe Pit, Kantabarishi.
Taiwan Tamra Hao Mayan Jango, Nangan no Lungi Sayadrin, Chella Pauja Hune, Tonga Lila, Tamalai Bari, Tiawin Sayas Sadani, Ja, Pishi Jang Tishabi May, Tamra Honga, Yugan Time, Lubiodalu, Muidan Jakani, Tonga Ngu Shangle, Luyana, where she then Lule Subare, Tamra Hong Maha, Tamra Yaru Sonoden, the Tonsa Togrega, Setai Diasaso Kangera Tibi, Setoy Urego, Chopalo, Subi, Tiayung Jogu Yolada, Pamazo Muma, ဖျက်နှံကိုရောက်နေတဲ့တရုတ်ခီးတဲ့သူကတောင်ကျုပ်ပင်လယ်ကအငင်းပွားစေရာရေပိုင်နဲ့မြေပုံနဲ့တီရှပ်အင်ကြီးဝတ်ထားတဲ့အတွက်ဖျက်နှံပြည်သူတွေဒေါသထွက်ခဲ့ပြီးသူ့ကိုအနာပိုင်နဲ့တရုတ်ပြည်ပြန်ပို့လိုက်ပါတယ်တရုတ်နဲ့ဖျက်နှံရေပိုင်နဲ့အငင်းပွားနေတဲ့အတွက်ဒီပြဿနာဟာဖျက်နှံမှာထိလွယ်ရှောက်လွယ်ကိစ္စဖြစ်နေပါတယ်အခုပြန်ပို့ခင်ရတဲ့တရုတ်နိုင်ငံသားဟာပြီးခဲ
ှိနေကြောင်းအခုလိုစီစဉ်တာလို့ဆိုပါတယ်ရှင်တင်ပြတရားပိုင်းစီစဉ်ပါရှင်အင်္ဂါနေ့ညချမ်း RFA ရဲ့စီစဉ်တွေဆက်လက်တင်ပြနေပါတယ်မသိရင်အခုတော့ဦးမျိုးလင်တင်ဆက်နေတဲ့လူမှုစီးပွားကျင်းပမြင်စီစဉ်ကိုထုတ်လိုက်ရအောင်နော်ဟုတ်ကဲ့ပါရှင်ဒီတစ်ပတ်မှာတော့ပြန်ကြားရေးဝန်ကြီးဌာနရဲ့တင်ပြလွတ်လပ်ခွင့်နဲ့ပတ်သက်တဲ့သဘောထားကိုဆောင်းပါးရှင်ကဆွေးနွေးတင်ပြထားပြီးကျွန်တော်တို့ RFA ဝိုင်းတော်သားဦးတင်အောင်ခိုင်ဖတ်ကြားထားပါတယ်ရှင်ပြီးခဲ့တဲ့မေလ၁၇ရက်နေ့ကနေပြည်တော်မှာအစိုးရတပ်တန်းနှစ်နှစ်အတွင်းဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးပြည်တော်စုတရားလွှတ်တော်ချုပ်နေဆက်ရေးရာဝန်ကြီးဌာနချက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနစတဲ့ဌာန၃ခုကသတင်းစာရှင်းလင်းပွဲပြုလုပ်ပါတယ်။သတင်းစာရှင်းလင်းပွဲမှာပြန်ကြားရေးဒုတိယဝန်ကြီးဦးအောင်လှတွန်းကအမှားစကားပြောပါတယ်ဒုတိယဝန်ကြီးကသတင်းမီဒီယာလုပ်ငန်းရဲ့အရေးပါပုံကိုသူသိတဲ့အကြောင်းဒါကြောင့်ဝန်ကြီးဌာနတွေရဲ့သတင်းအချက်အလက်တွေကို website မှာအချိန်နဲ့တပြေးညီတင်ပေးနိုင်အောင်ညှိနှိုင်းနေတဲ့အကြောင်းတပြိုင်နက်တည်းမှာပဲမီဒီယာသမားတွေမေးတာတွေကိုဖြေကြားပေးနိုင်အောင်လဲဝန်ကြီးဌာနတွေမှာသတင်းနဲ့ပြန်ကြားရေးအဖွဲ့ဖွဲ့ဖို့လုပ်နေတဲ့အကြောင်းအကန့်အသတ်ရှိနေပေမဲ့ပြိပကဖြစ်နေတဲ့နေရာတွေကိုသတင်းသွားယူဖို့လဲစီစဉ်ပေးနေတဲ့အကြောင်းသတင်းမီဒီယာလွတ်လပ်ခွင့်အတွက်အဟံတားဖြစ်စေတဲ့ဥပဒေတွေကိုလဲပြင်ဆင်ဖို့ပယ်ဖျက်ဖို့စဉ်းစားသုံးသပ်နေတဲ့အကြောင်းတချို့ဥပဒေတွေကိုတော့အသိရေးဆွဲသွားဖို့စီစဉ်နေတယ်စသဖြင့်ရှွန်းရှွန်းဝေအောင်ပြောဆိုခဲ့ပါတယ်တကယ်လက်တွေ့မှာရောပြည်ထောင်စုဝန်ကြီးဌာနဟာမီဒီယာလောကဖွံ့ဖြိုးတိုးတက်ရေးအတွက်သတင်းလွတ်လပ်ခွင့်တွေပိုရှိလာဖို့အတွက်တကယ်ပဲလုပ်နေသလားဆိုတာမေကွန်ထုတ်เสียအလွန်ကောင်းပါတယ်အဲ့ဒါလိုကိစ္စမျိုးတွေကိုသိနိုင်မှုအတွက်ပြန်ကြားရေးဝန်ကြီးဌာနကနေဖက်ဆက်ရုပ်သံလွှင့်ဌာန9ခုနဲ့ဖက်ဆက် FM Radio 6ခုကိုသိမကြသေးခင်တုန်းကပေးပို့ခဲ့တဲ့ညွှန်ကြားချက်နှစ်ဆောင်ကိုလေ့လာကြည့်နိုင်ပါတယ်အခုတစ်ပတ်ပြန်ကြားရေးဝန်ကြီးဌာနရဲ့သတင်းလွတ်လပ်ခွင့်နဲ့ပတ်သက်တဲ့သဘောထားအစစ်မှန်ဘာလဲဆိုတာတင်ပြသွားပါမယ်ရုပ်သံလွှင့်ဌာန9ခုဆိုတာပြန်ကြားရေးဝန်ကြီးဌာနနဲ့သဘောတူစာချုပ်ချုပ်ပြီးလုပ်ကင်နေတဲ့ Skynet Media, MRTV ထုတ်လွှင့်နေတဲ့ Forever Group ပြန်ကြားရေးဝန်ကြီးဌာနရဲ့ platform ပေါ်ကနေရုပ်သံတလိုင်းစီထုတ်လွှင့်ခွင့်ရတဲ့ DVB, မြစီမ Fortune, KMA, MyMarty Media စတဲ့ channel 5ခု Mandalay FM, Cherry FM, Pagam FM, Shui FM, Premier FM,ပြန်စားဝဒီ FM စတာတွေဖြစ်ကြပါတယ်2018ခုနှစ်မေလ2ရက်နေ့နေ့စွဲနဲ့ပေးပို့တဲ့ညွှန်ကြားချက်ထဲမှာပြီးခဲ့တဲ့ AB 9ရက်နေ့က MNTV ကနေစစ်တွေအကျဉ်းထောင်ကနေအကျဉ်းသား68ဦးလူငင်းခွင့်ရရှိတဲ့တင်းကြောင့်မလူလားအပ်တဲ့ပြဿနာတွေဖြစ်ခဲ့ပြီးနိုင်ငံတော်အစိုးရအပေါ်လဲပုတ်ခတ်ဝေဖန်မှုတွေထွက်ပေါ်ခဲ့တာတွေ့ရကလိုအပ်သလိုအရေးယူဆောင်ရွက်နေတဲ့အကြောင်းဖက်ဆက်ရုပ်သံရေဒီယိုလိုင်းတွေအနေနဲ့တည်ဆဲဥပဒေတွေအပြင်
ပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်တဲ့အမိန့်နဲ့ညွှန်ကြားချက်တွေကိုလိုင်းနာဆောင်ရွက်ဖို့တာဝန်ရှိတဲ့အကြောင်းဒါကြောင့်အဲ့ဒီလိုဥပဒေအမိန့်ညွှန်ကြားချက်တွေကိုလိုင်းနာဆောင်ရွက်ဖို့နောက်မှာရွေးမှုတွေဖြစ်ပေါ်လာရင်မှာရွေးမှုအတိုင်းအတာပမာဏဘော်မူတည်ပြီးတက်ဆိုင်ရာတာဝန်ရှိသူအစဉ်စဉ်ကိုတာဝန်ယူမှုတာဝန်ခံမှုအရလိုအပ်တယ်လို့အရေးယူဆောင်ရွက်သွားမယ်ဆိုပြီးဖော
တကယ်တော့ MNTV ရုပ်သံပြသနာကိုပြန်ပြီးကြည့်ရင်စစ်တွေအကျဉ်းဆောင်ကလွတ်လာတဲ့အကျဉ်းသားတွေထဲမှာအင်းတင်းရွာဖြစ်စဉ်ကတက်မလို့သားတွေလည်းပါတယ်ဆိုပြီးမှားယွင်းထုတ်လွှင့်လိုက်တာပါဒါပေမဲ့ MNTV ဟာမှားယွင်းထုတ်လွှင့်မိပြီးနိုင်ငံရေးအတွင်းမှာပဲသူမှားယွင်းထုတ်လွှင့်မိတဲ့အကြောင်းအင်းတင်းရွာဖြစ်စဉ်ကတက်မလို့သားတွေလူငင်းခွင့်ရတယ်ဆိုတာမဟုတ်တဲ့အကြောင်းတောင်းပန်ချက်ကိုအချိန်ချင်းထုတ်လွှင့်ခဲ့တာတွေ့ရပါတယ်နောက်ရက်တွေမှာတော့ရုပ်သံလိုင်းတင်မက အစိုးရပိုင်းသတင်းစာကနေတောင်းပန်စာဖော်ပြတာတွေ့ကြရပါတယ်တကယ်တော့ရုပ်သံဖြစ်စေရေဒီယိုဖြစ်စေပုံနဲ့သတင်းချာနယ်တွေပဲဖြစ်စေသတင်းမှာထုတ်လွှင့်မိတတ်တာအစမ်းတကယ်ကိစ္စတော့မဟုတ်ပါဘူးဒီနေရာမှာမီဒီယာကျင့်ဝတ်အရသတင်းကိုအမှားမှန်သိရင်တိတိကျကျအမှားကိုပြင်ဆင်ဖို့မှားယွင်းကြောင်းတောင်းပန်ဖို့ပဲဖြစ်ပါတယ်တမင်္ဂလာဖန်တီးတာမျိုးမဟုတ်ရင်သတင်းမှာထုတ်လွှင့်မိတဲ့မီဒီယာက
ရှိသူအစဉ်အဆက်ကိုအရေးယူမယ်လို့ဆိုထားပါတယ်တကယ်တော့ဒါဟာတည်စေဥပဒေတွေကိုကျော်လွန်ပြီးချင်းချောက်တဲ့အပြုမူလို့ယူဆနိုင်ပါတယ်ဖြစ်နေတာကတော့ပြန်ချာရေးဝန်ကြီးဌာနဟာအဲ့ဒီသတင်းမှသူအစဉ်အဆက်ကိုအလုတ်ထုတ်တာအပါအဝင်နီလန်းပေါင်းစုံနဲ့အရေးယူဖို့သူ့ရဲ့ဖက်ဆက်ဒါမှမဟုတ်လက်အောက်ခံမီဒီယာတွေကိုတရားမဝင်ဖိအားပေးတာမျိုးဖြစ်နေပါတယ်ဒါမျိုး ရှိပိုင်းကအမှားယွင်းတစ်ခုပြန်ကြားရေးတရားမဝင်ဖိအားပေးမှုအောက်မှာ လိမ်မှုဆိုင်ရာပြကွက်တွေကိုဖော်ပြနေရုံမကစာတန်းထိုးတော့လေလိမ်မှုဆိုင်ရာဝေါ်ဟာရတွေနဲ့ကစ်တစ်ခွာခွာဖော်ပြနေကြတဲ့အကြောင်းဒါရုပ်တံလွှင့်ရင်းဆိုင်ရာလိုက်နာရမယ်ကျင့်ဝတ်ကိုချိုးဖောက်ရာရောက်နေကြောင်းဒါကြောင့်နောက်အဲ့ရမျိုးထုတ်လွှင့်ရင်တီစဲဥပဒေနဲ့အရေးယူမယ်အပြင်စီမံခန့်ခွဲမှုနီလန်းအရာလဲရုပ်တံလိုင်းကိုပိတ်သိမ်းတဲ့အထိတိတိကျကျအရေးယူဆောင်ရွက်သွားမည်ဆို
ကိုဖာသာကိုစင်စာလို့အစင်မပြင်းရင်အဲ့ဒီရုပ်တန်လိုင်းကိုပိတ်သိမ်းတဲ့အထိအရေးယူမယ်ဆိုတာအလွန်ကြီးမားတဲ့ချင်းချောက်မှုတစ်ခုဖြစ်နေပါတယ်အားလုံးသိကြတဲ့အတိုင်းရုပ်တန်လွှင့်လုပ်ငန်းဆိုတာဒေါ်လာသားမောင်းများစွာယင်းနှီးမြုံနှံလောက်ကန်ကြရတာမို့ဘယ်လုပ်ငန်းရှင်ကမှလုပ်ငန်းပိတ်သိမ်းခံခြင်းမှာမဟုတ်ပါဘူးဒါကိုအကြောင်းပြုပြီးပြန်ကြားရေးဝန်ကြီးဌာနဟာသူတို့မကြိုက်တာအ
ကျမဆောင်မရှင်ဦးမျိုးလွင်ရဲ့လူမှုစီးပွားကျင်းပမှုရေးဆိုတဲ့ချင်းချောက်မှုတွေတရားပေးမှုတွေကိုသာလုပ်နေတာထင်ရှားနေပါကြောင်းသုံးသပ်တင်ပြလိုက်ရပါတယ်။ကျမဆောင်မရှင်ဦးမျိုးလွင်ရဲ့လူမှုစီးပွားကျင်းပမှုရေးဆိုတဲ့အစီအစဉ်နဲ့ပဲဒီကနေ့ညပိုင်းအစီအစဉ်လေးလည်းမကြာခင်ရနာတော့မှာပါရှင်။ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်ကိုတာဝန်ခံအနီတာဦးကျော်မင်းထွန်းနဲ့အတူကိုနေရင်ကျော်
ဒီနေ့ကလည်းဒီမှာပဲရနာခွင့်ပြုပါအောင်ရှင်ဒေါက်တာရှင်နေမင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညဖြစ်ပါစေလို့RFA ဝိုင်းတို့သူဝိုင်းတို့သားတွေကဆုမွန်ကောင်းတောင်းပါတယ်ရှင်နောက်ဆက်နေတွေ့လဲကျေးဇူးတင်ပါတယ်ဒေါက်တာရှင်မြန်မာပြည်သူပြည်သားအားလုံးရှင်လဲချမ်းမြေကြပါစေရှင် You have been listening to Radio Free Asia.
This is Radio Free Asia.